စီစာနာတနာကညာတာပေါင်းထုံးမဲ့ချီရှင်လာမြစ်တို့ပြောင်းစီအတမကချစ်ခဲ့လို့ဒီရစစ်ချင်းဖြစ်ပြီးညိုညင်အမုန်းပင်လေးညပြူကနှလုံးအိမ်ကိုခွေးကသူအပြည့်ပါလာရှိမောင်မီဘုဒ္ဓတို့ရဲ့တေကမနာနိုင်ချေရစီရမစကားလေးများလည်းမကြားရပါဘူးရှိချင်နာချီရဲ့စိတ်ဒီမှာသူကကိုတခေသူဘလို့မုံကိုမနာချေဒီနေ့တွင်ညချူတည်းချစ်ချင်ပါ